Anh em uy tín không nhá? Thì này, sau này chị mèo lướt đò CV đi biển sao vậy mà bồi? Bây giờ lướt đò CV mà lướt đò cô sẽ lấy đi tàu ngang đi biển lấy yêu tiền để xô để u lì chàng tiền tới này lướt đi à bồi bia? À là bồi luôn nhá, chị này thu giá bồi bia. Lướt đò này giá là đi bì đò, đi mấy sao này chị này vẫn bảo xem anh đi bì đò, tại đó này này xô để hà, bây này này để. ကိုယ် ဒီ ဝင်ချင်း ဟာ ဥဒိ မှာ ပြတ်ထန်း ထားချက် ဖြစ် လို့ ဒါ ကို ပြင် မယ် ပြင် ဖို့ ကြိုး စား တဲ့ အခါ မှာ ကြိုး စား ခဲ့ ပြီ မယ် လဲ အဲ့ဒီ ကောက် စာ မ အောင် မြင် ခဲ့ ဘူး အဲ့ဒီ အခြေအနေ တွေ ကို ရှင်း ပြ ပြီး တော့ လွတ် တော် တဲ့ ရောက် နေ တဲ့ နိုင်ငံ ရေး ပါတီ တွေ နဲ့ တိုင်ပင် ပြီး တော့ ဒီ ဟာ ပြတ်ထန်း နိုင် ရေး အတွက် ဆက်လက် ဆောင် ရွက် သွား မယ် လို့ ကို သူ ရှင်း ပြ တာ ပါ 20 ရက် နေ့ နောက် ဆုံး ထား ပြီး ဥဒိ ကျန်း ကော်မတီ က ညီ အစီရင် ခံစား တင် ပါ လိမ့် မယ် ဒီ ဥရေ ဂျန် ကို လည်း NLD ပါတီ က AND DOSAN SUJI က လည်း မဲဆန္ဒ နယ်မြေ 100 ခန်း တုန်း က နေ ဖြုတ်ချ နိုင် တယ် ဆို တာ မ ဖြစ် သင့် ဘူး ဆို ပြီး တော့ လည်း နေ ပြီး တော့ မှာ ရှိ တဲ့ သတင်း တောက် တွေ နဲ့ သတင်း သာ ရှင်း လင်း ပွဲ လေး လုပ် ခဲ့ တယ် လို့ ကျွန်တော် သိ ရ ပါတယ် အငယ် တို့ ဘက် က ရော ဘယ်လို များ မြင် တယ် လဲ ဗျာ ဒီ ကိစ္စ နဲ့ ပတ်သက် ပြီး တော့ ပေါ့ ကျွန်တော် တို့ ဟို ထွက် တော် ဥက္ကဋ္ဌ ကို ဒီ ကံပြို ပါတီ ဥက္ကဋ္ဌ တာဝန် က ရုပ် သိမ်း လိုက် တာ အနောက် သူ့ ကို လည်း တက် ဆိုင် ရာ သူ့ မဲဆန္ဒ နယ် က နေ ပြီး တော့ 1% က နေ ပြီး တော့ တောင်း ဆို တာ အဲ့ဒီ ကိစ္စ တွေ မ ရှိ ခဲ့ ဘူး ဆို ရင် တော့ ဒီ ဥပဒေ ကြမ်း က သော ပိုင်း ကြရေ ထွက် သွား ဖို့ ပဲ ဗျ ဒါပေမဲ့ ဒီ သူတို့ ဒီ ဒီခံတို့ ပါတီ တွင် မှာ လဲ ပြန် လာ ပို့ တိုက် မှု တွေ ရှိ တဲ့ အခါ ကြ တော့ အခု နောက် ဆုံး ဒီ ချိန် မှာ ပေါ် လာ တဲ့ အခါ ကြ တော့ လက် တုံ ပြန် ရေး ဆို တဲ့ သဘော မျိုး ဆောင် လာ တော့ NLD ပါတီ အနေနဲ့ ဒေါက်တာ ဆန်း စုကြည် တို့ အနေနဲ့ လဲ ဒါ ကို မလိုလား တာ ဖြစ် ပါ လိမ့် မယ် အပြင် မှာ ခင် တဲ့ အနေနဲ့ ခြား ပါတီ က ကို စလဲ တွေ အမတ် တွေ ရဲ့ စကား ကို နား ထောင် ကြည့် ရ တာ လဲ သူတို့ က ดาวอคุปัดทั้นโพด้วยเป้ดโลโลลาลาชิบ่มีอยากจ้าดีโลอุบดีโซดาก็ชื่อติ่นเนี่ยอุบดีโลเมียเปล่าနိုင်มะล่ะเนี่ยชื่อติ่นมาเด้อเนี่ยดาอะกูมีเดโมเครซีคิดโซดาตัวอเปลี่ยนแปลงอถิ่งจองเลยสนิทมากูอ่ะแท้ท่าอ่ะแล้วหลุดตกกูตะเลยดีปิรุลูตัวอยู่กอกติ่นเหมี่ยวไล่ตาဖြစ်တယ်သူ့မှာပြောပိုင်ชูပိုင်ခွင့်เนาะปิรุลูตัวซอนแยပိုင်ခွင့် အဲအစိုးရအုပ်ချုပ်ရေးရန်တရားပေါ်မှာထိန်းကျောင်းနိုင်ခွင့်ဒါတွေကိုပေးထားတယ်သူ့ကိုကြတော့ပြန်ပြီးတော့ဖြုတ်ချဖို့အတွက်ချက်ကန်ဘယ်လန့်လုပ်နိုင်တဲ့ရန်တရားတစ်ခုကိုထည့်မထားဘူးဆိုလို့ရှိရင်ဘယ်သူမှဖြုတ်လို့မရဘူးဆိုသူကထင်ရှားဆိုင်တော့မှာအဲ့အဲ့လိုမျိုးတွေမဖြစ်အောင်အတွက်ဒီဥပဒေလည်းပြတ်ထန်းဖို့လိုတာအမှန်ပါတော်တော်ဝမ်ပါဆန်းဒီလူလူတို့ကတိုင်နိုင်နေဆိုတ
တန်းမှာကကျွန်တော်တို့တန်းအားလည်းကုန်ကန်နေပြီဒါကိုအခုပြတ်ထန်းပြီးတော့သူတို့လက်ထက်မှာအခုတိုင်တန်းထားတဲ့အမှုတွေကိုဖြုတ်ချဖို့အတွက်เนาะဟိုဒီဟွာဖြစ်မယ်ဆိုရင်လည်းအချိန်ရသိမ့်မရှိတော့ဘူးဒီအချိန်ကာလအတွင်းမှာမဖြစ်သင့်ဘူးပေါ့မပြတ်ထန်းသင့်ဘူးလို့ထွတ်တော်ကလည်းအများစုကအဲ့လိုဆန္ဒရှိကြတာနေမှာပါတို့တော့လာမဲ့လွတ်တော်တက်တန်းမှာတော့မုတ်ချမလွဲမသွေရှိတဲ့ကိစ္စဖြစ်ပါတယ်အငယ်တဆက်တည်းပါပဲဗျပြီးခိုင်ပြိုးပါတီဘက်ကလွတ်တော်ကိုယ်စားလှယ်ဒီကနေပြီးတော့လွတ်တော်နှစ်ရက်မှာလွတ်တော်စည်းဝေးတွေပေါ့လေရက်ဆိုင်ပေးဖို့ဆိုပြီးအစိုးတင်သွင်းကြတာတွေလည်းရှိခဲ့တယ်လို့သိရပါတယ်ဗျလက်ရှိပေါ့လေကျွန်တော်တို့မြန်မာနိုင်ငံနိုင်ငံရေးအခြေအနေရလွတ်တော်အစည်းအဝေးတွေကရက်ဆိုင်တင်မတင်ဘလို့မြန်မာသလဲဗျအဲသူတို့တင်ပြတဲ့အဆိုပြုချက်ထဲမှာကတော့အခုလက်ရှိရေးပေးရင်ဆိုင်နေရတဲ့ကိစ္စကိုဖောက်ပြပါတယ်လွတ်တော်ကိုယ်စားလှယ်တွေကတက်ဆိုင်ရာပြည်သူလူထုနဲ့အထွေထွေအာဏာပိုင်အဖွဲ့အစည်းနဲ့နောက် NGO တွေနဲ့ပေါင်းစပ်ပြီးတော့လိုအပ်တာတွေကိုသွားကူညီဖို့တင့်တယ်သွားကူညီဖို့လိုတယ်ဆိုတဲ့ဟာကိုသူထောက်ပြပါတယ်နောက်တစ်ခုကဒီအစိုးရအဖွဲ့အနေနဲ့အရေးကြီးအတည်ပြုရမယ့်ဥပဒေတွေကိုလည်းငြင်းငြင်းဆန်းဆန်းအတည်ပြုပေးဖို့ဆိုတဲ့ဟာလည်းပါပါတယ်ခဏိဆိုလို့ရှိရင်ကျွန်တော်တို့ချင်းဝေကိစ္စနဲ့ပတ်သက်ပြီးတော့လွှတ်တော်ရဲ့အတည်ပြုချက်ရဖို့လိုတယ်နောက်ကိုကန်းကဒီရေးပေါ်အခြေအနေပြင်ညာထားတဲ့ကိစ္စလည်းရက်တိုးဖို့လိုတယ်เนาะအဲ့လိုဟာမျိုးတွေကတော့အဲဒီတပတ်လောက်အတွင်းမှာငြင်းငြင်းထက်ထက်လုတ်ဆရာရှိတာလုတ်ပြီးတော့ကြံတဲ့ကိစ္စတွေရန်နာပြီးတော့ရေးသေးကိစ္စကဲစရေးအတွက်ရက်ဆိုင်တဲ့နယ်လို့ပြင်ပြတာဖြစ်တဲ့အတွက်အကျိုးအကြောင်းတော့ရှိနေတယ်လို့ကျွန်တော်ကသုံးသပ်ပါတယ်ဒီလွတ်တော်ဥက္ကဋ္ဌ2ဦးကရောဒီလွတ်တော်တွေရက်ဆိုင်ပေးဖို့ကိစ္စကိုရောဘာတွေများသူတို့ညွှန်ကြားတာမျိုးရှိပါသေးလဲဗျအမျိုးသားလွှတ်တော်မှာကတော့ကြားရတာကဒီအဆိုကိုမဲခွဲလိုက်တဲ့အခါအောင်သွားတယ်လို့ပြောပါတယ်အဲလွှတ်တော်ကိုယ်စားလှယ်တွေကအဲ့လိုရက်ဆိုင်ဖို့သဘောတူတယ်ဆိုတဲ့အတိတ်ပဲဖြစ်ပြီးတော့ကျွန်တော်တို့ပြည်သူလွှတ်တော်ကဥက္ကဋ္ဌကတော့ပြည်သူလွှတ်တော်ခုတည်းကနေဆုံးဖြတ်လို့မရဘူးဒါကပြည်အောင်စုလွှတ်တော်နဲ့ဆိုင်တယ်ဘာပြောင်းစုလွှတ်တော်ကိုတည်လာမဲ့သဘောရှိပါတယ်အငယ်ဦးရတော့အခုလိုပြကြပေးတာကျေးဇူးများတင်ပါတယ်ဗျဟုတ်ကဲ့ပါဗျ